မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဩဂတ်လ29ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးပါဒီနေ့သတင်းတွေထဲမှာတော့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဟာတိုက်မိုင်းထိပ်ပြီးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်ရေးပဋိပက္ခတွေကြောင့်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းမှာအခြေခံလူဒန်းစားတွေစီးပွားရေးကျက်တဲလာပြီးဝိုင်းရေးအတွက်တစ်နေ့ထက်တစ်နေ့ပိုပြီးတော့ခက်ခဲလာပါတယ်။သတင်းလွှာတွေထဲမှာတော့ဂရီနီဘီဒီမော့ဆိုမြို့နယ်တနီလာလက်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာတိုက်ပွဲတစ်စုံတစ်ရာဖြစ်ပွားတာမျိုးမရှိပဲလူနေအိမ်တလုံးကိုမိရှို့ဖျက်ဆီးခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့စကိုင်းတိုင်းခင်ဦးမြို့နယ်ထဲမှာလည်းစစ်ကြောင်းနှစ်ကြောင်းထိုးပြော့ဝင်လာတဲ့အတွက်ဒေသခံတွေဘလို့အခက်အခဲတွေနဲ့ကြုံနေရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်တင်ဆက်မြို့ရွာလေးတင်းချိုင်းကုန်းလမ်းစုံအနီးစစ်ကြောင်းထိုးရတဲ့စစ်ကောင်စီတပ်ကတိုက်မိုင်းထိပြီးနှုတ်သေးဆုံးပြီးတော့နှုတ်တန်ရရရှိခဲ့တယ်လို့ကြိုက်ထုံတော်လှန်ရေးအင်အားစု KRF ကပြောပါတယ်စစ်ကောင်စီနဲ့ပြူစောထီပူးပေါင်းရာ30ခန့်ဟန်ပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ည9:00ချိန်ခန့်တုန်းကခြေလီနဲ့စစ်ကြောင်းထိုးဝင်ရောက်လာစဉ်တော်လိုင်းရဲ့အားစုပူပေါင်းတပ်ထောင်ထားတဲ့မိုင်းတွေနဲ့တိုက်ခိုက်ခံခဲ့ရတာပါတိုက်မိုင်းထိပ်ပြီးတဲ့နောက်စစ်ကောင်စီတပ်ဟာထိခိုက်သေးဆုံးသွားတဲ့စစ်သားတွေကိုကောက်ယူပြီးစစ်ကြောင်းဆုတ်သွားတယ်လို့ကြိုက်ထုတော်လိုင်းရဲ့အားစု KRF ပြန်ကြားရေးတာဝန်ခံကတာဝန်တိုင်းကိုပြောပါတယ်တိုက်မိုင်းထိစဉ်စစ်ကောင်စီတပ်သား2ဦးသေဆုံးပြီးပြူစောထီအဖွဲ့ဝင်2ဦးနဲ့စစ်ကောင်စီတပ်သား2ဦးတန်ရာအတီတီရရှိသွားတယ်လို့တပ်တွင်တရင်ရင်းမြစ်ကပြောပါတယ်တင်ဆက်မြို့အနီးပတ်ဝန်းကျင်ကိုပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းတော်လိုင်းရင်အားစုပူပေါင်းတပ်ဖွဲ့တွေကနေမြေစိုးမိုးရဲ့အတွက်လမ်းပေါ်တဲ့စစ်ဆေးမှုတွေပြုလုပ်ခဲ့ပါသေးတယ်တော်လိုင်းရင်အားစုတွေအားကောင်းတဲ့တင်ဆက်မြို့မှာတော့စစ်ကောင်စီချင်းမြန်တပ်ရင်ခမရနှစ်39နဲ့အမှတ်3139အမြောက်တပ်တို့ခြေစိုက်ပြီးနေ့စဉ်ဆွတ်တလို့ခြေရွာတွေဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာတွေလှုပ်ဆောင်နေပါတယ်စစ်ကောင်စီတပ်နဲ့တော်လိုင်းရေးတပ်ပေါင်းစုတွေအကြားဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခတွေကြောင့်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းမှာအခြေခံလူဒန်းစားတွေစီးပွားရေးကျက်တဲလာပြီးဝိုင်းရေးအတွက်တစ်နေ့ထက်တစ်နေ့ပိုပြီးတော့ခက်ခဲလာပါတယ်စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်တို့ဟာနေတိုင်းလိုလိုတိုက်ပွဲတွေဖြစ်ပွားနေပါတယ်ဖြစ်ပွားလာနေတဲ့စစ်ရေးပဋိပက္ခတွေကြောင့်ကော့ကရိတ်မြို့နယ်တဲကချောင်းတောက်ခနေမူတဒံကူရွာတစ်ကုံကော့နွဲ့တရာဦးကမိုင်ကုံကြောင်ရှာကုံရန်ကုန်ကောင်းမှုရွာတွေကဒေသခံတွေအနေနဲ့လူမှုစီးပွားဘဝပို့ပြီးတော့ခက်ခဲလာနေတယ်လို့ကော့ကရိတ်ဒေသခံတွေက KIC ကိုပြောပါတယ်လက်တလုံးမှာလည်းထိုင်းနိုင်ငံကနေတဆင်မြဝတီဖန်ရန်ကုန်ကုန်းသွယ်ရေးလမ်းဖြစ်တဲ့ကော့ကရိတ်အာရှလမ်းမတင်တဲ့ဒေါနာတောင်လမ်းဟောင်းဘက်တွေမှာလည်းရင်ကျော်ပိတ်ဆို့မှုတွေအပြင်ဖြစ်ပွားနေတဲ့စီးရေးပဋိပက္ခတွေကြောင့်အသက်အန္တရာယ်နဲ့ရင်ပြီးတော့ဝိုင်းရေးအတွက်လောက်ကန်စားတောက်နေရတယ်လို့ကော့ကရိတ်မြို့ကန်တွေကပြောပါတယ်အချင်းမီနယ်မိုးကောင်းမြို့မှာကျောင်းလာကျတဲ့စစ်ကောင်စီကျောင်းကတိုက်ခိုက်ခံရပြီးတဲ့နောက်စစ်တပ်ကအရက်သားတွေကိုဆက်တိုက်ဖမ်းဆီးရမှာအခုမိုးကောင်းမြို့ခံအရက်သား19ဦးဖမ်းဆီးခံထားရတယ်လို့မိုးကောင်းဒေတာခန်တွေကပြောပါတယ်ဩဂုတ်လ19ရက်နေ့ကမိုးကောင်းအထက်ကကျောင်းမှာကျောင်းလာကြိုတဲ့စစ်ကောင်စီကျောင်းကားကိုမိုးကောင်း PDF ကတိုက်ခိုက်ခဲ့တာကြောင့်စစ်သားနှုတ်ဦးသေဆုံးသွားပါတယ်အဲနောက်ပိုင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမိုးကောင်းမြို့နယ်အတွင်းနေရောညပါလဲ့လဲပြီးဒေတာခန်လူထုကိုလိုက်လံဖမ်းဆီးနေတာပါမနေ့ကဩဂုတ်လ26ရက်နေ့နဲ့9နိုင်ခွဲချိန်တုန်းကမြတ်ရည်နန္ဒာရုပ်ရှင်ရုံနာကအသက်20အရွယ်တွေဖြစ်တဲ့အမျိုးသမီး4ယောက်ကိုထပ်မံဖမ်းဆီးသွားပါသေးတယ်တပ်ပင်ပြီးခဲ့တဲ့ဩဂုတ်လ25ရက်နေ့တုန်းကလည်းမိုးကောင်းမြို့ကျွန်းတော်ရွက်ွက်ကျွန်းတော်တရားထိတ်ကအကင်နဲ့ကချင်ရိုးရာအစားအစာတွေရောင်းတဲ့ဆိုင်တန်းကိုစစ်ကောင်စီဝင်ရောက်ဖမ်းဆီးရမှာအသက်12နှစ်အရွယ်ကလေးသူငယ်မျိုးသားတဦးနဲ့အမျိုးသမီး3ဦးကိုဖမ်းဆီးသွားပါတယ်စစ်ကောင်စီဟာသူတို့ကြောင်းကြိုတဲ့ကားတိုက်ခိုက်ခံရတဲ့ညပိုင်းကလေးကအခုထိလိုက်လံဖမ်းဆီးတာဟာလက်ရှိမှာဒေသခံ19ဦးအထိဖမ်းဆီးခံထားရတယ်လို့မိုးကောင်းမြို့ခံတွေက KNG ကိုပြောပါတယ်
မိုးကောင်းမြို့မှာစစ်ကောင်စီကခုရက်ပိုင်းဖမ်းဆီးတွေများနေတယ်လို့မြို့တွင်းမှာလည်းရှောင်းတခင်စစ်ဆေးတော်တွေပြုတ်လုပ်နေတဲ့အပြင်လက်နက်ကြီးလက်နက်ငယ်ရန်တံပစ်ခတ်တာတွေလည်းညတိုင်းလိုလိုလှုပ်ဆောင်နေတယ်လို့သိရပါတယ်။ တနင်္လာနေ့တိုင်းဒေသကြီးတရချောင်းမြို့နယ်မှာပြီးခဲ့တဲ့ဩဂတ်လ24ရက်နေ့ကစပြီးစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတို့ကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားလာနေတယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပြောပါရယ်။တပ်အင်အား80ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာဩဂတ်လ24ရက်နေ့နဲ့25ရက်နေ့တွေတုန်းကတရချောင်းမြို့နယ်ဝင်းဝရွာရငဲရွာနယ်ကတွဲရွာဘက်မှာစစ်ကြောင်းထိုးပြီးတော့
ဆက်လက်စုံစမ်းနေတယ်လို့တရဲ့ချောင်းမြို့နယ်PDF တပ်ဖွဲ့ဝင်တယောက်ကတန်လွင်တိုင်းကိုပြောပါတယ်ကတွဲရွာအနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအထိနာခဲ့တဲ့စစ်ကောင်စီတပ်ကရွာထဲကိုဝင်ရောက်လာပြဲနောက်ကုန်းချောင်းဆိုင်ဖွင့်ထားတဲ့နေအိမ်တလုံးကိုမိရှုဖျက်ဆီးခဲ့တယ်လို့ဒေသခံတွေကဆိုပါတယ်တိုက်ပွဲတွေကြောင့်ကတွဲဝင်းရဲရငယ်ကမြိုင်အပါဝင်ရွာ၆ရွာလောက်ကဒေသခံတထ
ဒီတာကန်3000ချောက်ထောင်ကျော်ဟာအသက်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒီတာအတွင်သုတေသနအဖွဲ့အစည်းတွေကထုတ်ပြန်ထားပါတယ်။ အမီနဲ့ကြောက်ဖြူမြို့နယ်ပက်မှာတရုတ်ရင်းနှီးမြို့နာမှုစီမံကိန်းဖြစ်တဲ့ကြောက်ဖြူဒူစီပွားရေးဆောင်နဲ့ရင်းနှီးစစ်ကန်တို့ကိုအမြန်ဆုံးအကောင့်တွေပေါ်ဆောင်ရွက်သွားဖို့စစ်ကောင်စီဥက္ကဋ္ဌဘုတ်ချုပ်ကြီးမင်းအောင်လည်းကပြောကြားလိုက်ပါတယ်။အော်ကုတ်လ29ရက်နေ့ကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌရုံးမှပြုလုပ်တဲ့နိုင်ငံတော်စီးပွားရေးရာကော်မတီစီဝေးမှာဒ
Operation CITIC ဦးဆောင်တဲ့ကုမ္ပဏီအစုအဖွဲ့ကတင်တာအောင်မြင်ခဲ့တာပါကြောက်ဖြူရေနဲ့စိတ်ကန်းကိုတော့မတေးကျွန်းနဲ့ရမ်းမဲကျွန်းတို့တွေမှာတိဆောက်သွားမှာပါကြောက်ဖြူ2CY ရေးစုံအပြင်ထဝယ်2CY ရေးစုံဒီလိုပါ2CY ရေးစုံတွေဟာနိုင်ငံအတွက်တမကအိမ်ကြီးချင်းနဲ့ဒေတာတွင်နိုင်ငံတွေရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အထောက်အကူဖြစ်မှာဖြစ်တဲ့အတွက်အမြန်ဆုံးလှုပ်ဆောင်ရမယ်လို့ဗိုလ်
ကောင်းထဲဖော်ဆောင်ရွက်သွားဖို့လဲစစ်ကောင်စီဥက္ကဋ္ဌဘုချုပ်ကြီးမြောင်းနိုင်ငံပြောကြားခဲ့ပါသေးတယ်။ကျောက်ဖြူစီးပွားရေးဆောင်ကျောက်ဖြူမန္တလေးရထားလန်းတို့တွေဟာတရုတ်နိုင်ငံရဲ့ကပ္ပစီးပွားရေးစင်ကြံလန်း Belt and Road Initiative PRIC မှာငင်းကြီးမှာပါဝင်တဲ့လမ်းကြောင်းတစ်ခုလည်းဖြစ်ပါတယ်။ ခုနားစင်ခဲ့ရတာကတော့ဗီယက်နမ်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကယားဂရနီပြည်ဒီမော့ဆိုမြို့နယ်တနီလားလဲရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဟာတိုက်ပွဲတစ်စုံတည်းဖြစ်ပွားတာမျိ
lão lấy giọt thêm mà anh ta lâu lão này cho tôi giả được mi lão tôi giả đấy mấy anh ta lão lấy giọt thêm mà cả sẽ còn gì ở tết xuôi thà được không tết xuôi thà đấy cho xu ra đó tôi tì xả được không tôi xu ra tì xả đấy đấy mấy mi lão nào cả đó anh ta lâu mấy lão lâu mấy lão đó rồi anh ta thấy anh ta cho khăm mày giả được không thấy anh ta bị bị à bị à mi vô sáu nhiều lão này tôi giả đấy cho mình nên xin này khoe lão tiêu mi à lão này đi đấy không ừ mi lão này tôi giả đấy สักก่อนสิฮะเอริยาเย่พงจีเจ้าเนี่ยตองโบสีดีมาอะคู่เฉิงที่ตัดสวยทาเซ่พิจารณาจากลูเนอเองด้วยสบจีริโกมิชูพิซซี่บีมีมิวไมร์ทองทากเกมาโกโซเยเดโลเดต้าแคมิวต์มีจูกาเปียวบาร์เองโอเอริโกที่ยาละบอพิลานาเย่เฉิงจ้าอีเลเอริบาร์เรียชิบาอุนดาสบจีริที่มาเลสบาร์รีเลเจคเตียปอนะ Nghe mình chơi mình về xã cơ mình là sẽ tới mình về chụp cơ mình là rồi mình tìm một bọn nó. Bà về phía xã cha mình lấy phỏ.
အခုလိုမိရှုတာဟာစစ်ကောင်းဆောင်ဘူးချုပ်ကြီးမင်းအောင်လိုင်ကသူတို့အနေနဲ့အရက်သားနေအိမ်တွေမိရှုတာမရှိဘူးလို့ညှင်းဆိုထားပြီးမကြာခင်မှာပဲဖြစ်ခဲ့တာပါ ဒီမော့ဆိုမြို့နယ်ရှိဖက်ချန်တနီလာလဲနဲ့ဒေါ်ဆဲကျေးရွာဘက်မှာစစ်ကောင်စီတပ်ဆွဲထားတာဖြစ်ပြီးလက်တလုံးမှာထိတွေ့တိုက်ပွဲဖြစ်ပွားနေတာမရှိဘူးလို့သိရပါတယ်။စကိုင်းတိုင်းခင်ဦးမြို့နယ်အတွင်းစစ်ကောင်စီတပ်ရဲ့စစ်ကြောင်းနှစ်ကြောင်းကတပြိုင်တည်းဝင်ရောက်လာလို့ဒေသခံပြည်သူတွေစိုးရိမ်ပြီးတော့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။အဲ့ဒီဒေသဘက်ကနောက်ဆ
Dedagan Tonet Chica Trebi Tishon Yada Pitello, Kumun at the Dimet Bianca, Puegata, when she do Cabio Vare. I want to know the Mangaro, the Mandega, no? Mandega, she will live in his economy. ကျွန်တော်တို့မြို့ပေါ်ကိုခင်းမြို့ပေါ်ပေါ့နော်ဆက်လာအဲအတေးရတယ်ပေါ့နော်ခမရာတုံးသတ်တဲ့စစ်ကြောင်းကအဲဒီနေ့မနက်မှာပေါ့နော်ခင်းဦးမြောက်ဘက်ကိုညနေရထွက်တာပေါ့နော်ပြင်လို့တို့ပြီးထွက်တာပေါ့အမနက်ခင်းမှာခင်းဦးမြောက်ဘက်ကိုထွက်တယ်ထွက်တဲ့အခါမှာခင်းဦးမြောက်မှာရှိတဲ့ဆွာတွေပေါ့နော်အဲဒါတင်းဆောင်ရတယ်ပေါ့နော်တင်းဆောင်ရတဲ့နေသားမှာအဲ့ဒီစစ်ကြောင်းကကုလလောဆယ်လလလော
ਤੇ အဲကိုမေရက်ကိုတာအဲပြန်ဖို့လုပ်နေကြတာပေါ့နော်အဲ့ဒီစစ်ကြောင်းနှစ်ကြောင်းဟာခင်ဦးမြို့နယ်ထဲကိုဩဂုတ်လ29ရက်နေ့ကစပြီးတပြိုင်တည်းတည်းချင်းနေစစ်ကြောင်းထိုးလာလို့အစောပိုင်းမှာဒေသခံ6000ကျော်လောက်ကဘေးလွတ်ရကိုထွက်ပြေးခဲ့ရတယ်လို့ဆိုပါတယ်အဲ့ဒီထဲကတုံးထောင်ကျော်ကနေရက်ကိုပြန်ဖို့စောင့်ကြည့်နေကြပါတယ်ဒါပြင်ကျန်တဲ့9000ကျော်ပေါ့9000ကျော်တော့ကျွန်တော်တို့ ကျေးဦးကနေထွက်လာပြီးတော့ရှေးဘုံနယ်မြင်းကြီးရွာကိုရောက်နေတဲ့စစ်ကြောင်းကတော့ဒီနေ့ရေဦးဘက်ကိုပြန်ခောက်တာပေါ့နော်ခောက်တဲ့နေသားမှာခင်ဦးမျိုးဖြတ်ပြီးတော့ခောက်ရမှာဖြစ်တဲ့ဒီခင်ဦးမျိုးနောက်တောင်ကျမ်းပေါ့နော်အခုအောင်သာကြီးရွာရဲ့ကိုရောက်နေတာပေါ့အဲချင်းချင်းပြေသားတောင်းနေတဲ့ပြေးရတယ်ပေါ့နော်အဲ့ဒီအတွက်အောင်သာကြီးရွာရဲ့ရောက်နေတဲ့ဒေနာဝန်းနေမှာရှိတဲ့ပြေ
Janga, Kayumu Bogu, Augusta Nasa Lieniga Yolade, Kamaya Tonchau Tiga Sichang Pibi, Kayumu Bogani, Pintin Yuanago Sichang Tolalo, Pintin Yaga Dida Kenri Bawe, Aninama Shida de Chayaga Dida Kenriba, Belo Yago Trebi Kayabare, Pintin Yuapi, Nina Wichima Shida de Chayua Tonyaga Dida Ken Susubao, Tonan Jolo Trebi Kayaralo, Kayumu Ned the Dime Pianja Yipuga Topian Tabare. Now that Chinese sit down the jungle, Shabu Mune, Missi, you yago yao, Yugani Trellare, and Artia Joba sit down pibi, August Lana Sekoni and Eti, Shabu Ne, Tiapin Wunchi Wagani, Kumune, now down Chema Shide, the Chayard is good, Lenaji Lenang, it would pick up you when Yala Lalu Subare. I want you to go Lenaji, Lenanga, Nadia Yandi Donald. Really, Sare Yoriga Dita can Garan Jogale, Belu Yago Trepi Tishan Yabare, Kumune Tema type words on the Apipwara Mimushibe, Leneji Lenning Erin a Pikabi Winyalalu, Yadariga Belu Yago Shangada Lusubare, August and Nasenianigani Sabi, Nasek Connie T, Kumune Tega Yorigo Sijan Tony da Tonkala Shibi Pillow, Dita can do any nay, Sabio Loga and Sada Pulem Pina in a dray, a can carry she needed Lusu Jabare. ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:25မိနစ်ကနေ9:25ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်